အားလုံးပဲမင်္ဂလာပါရှင်မြန်ခရီတိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့မုံတိုင်းမလာခင်လေးပြေလာနေတဲ့ရွေးကောက်ပွဲအတွင်းခရီတိုဈေးကွက်ဆိုတဲ့သတင်းနဲ့အတူပါကစ္စတန်မှာခရီတိုတွေကိုတရားဝင်အတိအမှတ်ပြုဖို့မူဝါဒအဆိုတင်သွင်းဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မြန်မာကတော့စစ်စစ်တင်ဆက်သူကီကီပါပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့မုံတိုင်းမလာခင်လေးပြေလာနေတဲ့ရွေးကောက်ပွဲအတွင်းခရီတိုဈေးကွက်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင် US သမ္မတရွေးကောက်ပွဲစနေပါပြီမုံတိုင်းမလာခင်လေးပြေလာနေတယ်လို့ပဲခရီတိုမားကတ်ကြီးဟာလည်းရှေ့မတိုးနောက်မဆုံးနဲ့ဘေးတစ်ဆောင်ပဲသွားနေပါတယ်ဒါပေမဲ့မနက်ဖြန်မှာတော့မုံတိုင်းလာကောင်းလာနိုင်ပြီးတော့ United States ရဲ့48ရောင်မြောက်သမ္မတဘသူဖြစ်မလဲဆိုတဲ့အချက်ပေါ်မူတည်ပြီးဈေးကွက်အပေါ်အကျိုးတရားမှုကြီးနိုင်ပါတယ်လောလောဆယ်မှာတော့ US Bitcoin ETF တွေဟာဒုတိယမြောက်အကြီးဆုံးထုတ်ရောင်းအားနဲ့ရင်ဆိုင်နေရပြီးတော့တရက်ထဲမှာတင်မဲ့ဒေါ်လာ941.1 မီလီယံအထိထုတ်ရောင်းအားရှိခဲ့ပါတယ်။ဒါဟာ Bitcoin ETF ဝယ်ထားသူတွေအနေနဲ့ရွေးကောက်ပွဲရဲ့နောက်ဆက်တွဲတွေကိုမခံစားနိုင်လို့ထုတ်ရောင်းနေကြတာလို့အကြမ်းမြင်သတ်မှတ်ရနိုင်ပါတယ်။ဒါပေမဲ့ထူးခြားချက်တစ်ခုကတော့ US Bitcoin ETF တွေထဲမှာအကြီးဆုံးတွေကတစ်ခုဖြစ်တဲ့ Referral ကတော့တပတ်အတွင်းမှာ Bitcoin ပေါင်း$2 ဘီလီယံအထိဝယ်ခဲ့တဲ့ on-chain data ရှိနေတာပါ။ပြီးခဲ့တဲ့ရက်သက်တပတ်အတွင်းမှာတခြား US Bitcoin ETF company တွေရဲ့ Bitcoin ဝယ်နှုန်းဟာ$71 မီလီယံအထိသာဝယ်ခဲ့ကြပေမဲ့ Referral ကတော့အစပေါင်းများစွာပိုဝယ်ခဲ့တာဟာထူးခြားချက်တစ်ခုဖြစ်နေပါတယ်။ဒီထူးခြားချက်ဟာ US သမ္မတရွေးကောက်ပွဲမှာ Donald Trump နိုင်ကိုနိုင်လိမ့်မယ်ဆိုတဲ့အချက်ကိုညှို့ဆိုနေတယ်လို့လည်းခံမှန်းသူတွေကခံမှန်းနေကြတယ်လို့Referral ဟာအောက်ဈေးနဲ့ရာတော့များများဝယ်ထားတာဖြစ်ကြောင်းလည်းထင်ကြီးတွေအမျိုးမျိုးပေးနေကြပါတယ်။ဘယ်လိုပဲဖြစ်ဖြစ်မနက်ဖြန်ဆိုရင်ရွေးကောက်ပွဲရဲ့ရလဒ်ကိုအကြမ်းမြင့်ခံမှန်းရနိုင်တော့မှာပါ။ဈေးကွက်အပြောင်းအလဲဖြစ်လာမှာကလည်းတေချာသလောက်ဖြစ်တာကြောင့်ဖြူချောင်းထရိတ်တာတွေအနေနဲ့တတိထားသင့်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပါကစ္စတန်မှာခရီတိုကိုတရားဝင်အတိအမှတ်ပြုဖို့မူဝါဒအဆိုတင်သွင်းဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ပါကစ္စတန်ဟာ cryptocurrency တွေအတွက်ဥပဒေအတည်အကျသတ်မှတ်ဖို့ CBDC Central Bank Digital Currency တွေထုတ်ဖို့အတွက်မူဝါဒတွေအဆိုပြုလာပါတယ်။ SBB State Bank of Pakistan ဟာ cryptocurrency တွေအပါအဝင် digital asset တွေကိုတရားဝင်အတည်အမှတ်ပြုသွားနိုင်ဖို့ဥပဒေအဆိုပြုချက်တွေတင်သွင်းလာခဲ့တာဖြစ်တယ်လို့ကိုပိုင် digital ငွေကြေးဖန်တီးဖို့အတွက်ကိုပါလမ်းဖောက်လာခဲ့တာပါ။ SBB ဟာ2024ခုနှစ်မတ်လအတွင်းမှာဥက္ကဋ္ဌပြောင်းသွားပြီးနောက် Digital Asset Industry ဘက်ကိုပြန်ဆင်းစားလာတာဖြစ်ပြီးနိုင်ငံတွင်းမှာ Digital Asset တွေကိုတုံ့ပြီးငွေပေးချေမှုတွေလုပ်လို့ရနိုင်အောင်လည်းဖန်တီးသွားနိုင်ခြေရှိပါတယ်။ဒါကြောင့် Digital Asset တွေကိုတရားဝင်အတိအမှတ်ပြုလိုက်ပြီးဆိုရင်ပါကစ္စတန်ဟာလည်းအိန္ဒိယနဲ့အပြိုင် user base တစ်ခုရှိလာနိုင်ပြီးဈေးကွက်ကြီးတစ်ခုဖြစ်လာနိုင်ပါတယ်။ဒါကတော့မြန်ခရီတိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကောင်းမှုတွေဖြစ်ပါစေရှင်။